မရှာခိစီခေါ်တော်နီမြခါဒပယောတိကလလအဖဲကဲနီကညဒကလစပုကရမူတကောရေခုလကလအနီဝဲကညဒကလတသူပြတူမူဒိုခဲနေလတပါဖို့ထမနေဝဲတော့လတလက်ထခါတိကလဝဲနီပယောတိရကပတ်တီဝဲစီခူရတော့ပဒိုနွေကရေနီကဲနီမူတကဆောထီတော့ပဖလာဝဒန်နီလပယောစီကလလပဒိုနွေကတဖာကလာရဲကနီခေါ်ခေါ်ဝဲဒါခုလကလလက်စီထော်လယူကောတကပါတော့ခေါပလိုဝတ်တဲ့ပဒိုဘတ်ချီနာဝဲခုယူတိလက်ဆကုဆာယဘလောက်ဆူချတ်တဲတဆာဟီရေနီမွန်တရဒါကဆောလီတာပပလာပူပပလာဝဒန်နီလတလက်ထောက်ခမဲခါသတိကလေတီတာဝဲလူစီယမနီတော့ခဲနဲလေတူပါဖို့မနဲ့ဝဲ MA1 MA2 RPG7 60 mama Seladors ne phoklo khela khisi to ko takari bata ma ne huwa klo kli sautho tak ya khisi phla sagto da do khibla sagto da pho khibla lote so khibla do ta pho ta li la ga ta no gi ne mu tro da ga so pu pa phla wada ni lo meme la ga nya do kli ta thu pla tu mu do khe ne le do force for federal democracy FFD tu pa pho de ga pa kho ne pa hi lo kwe ta tu mu de ga do pa do we kho ga gi ne can you see we ni lo me kha tha pyo su kle i လညာခနေမြေဝဒကညောဒေါကလူတာထုပလက်တူမူတို့ခဲနဲ့လေတူရခိစီရတာလော့တော့ဖဲပုကွေတကထိုခွေရခွေစီရဲ့နိခဲနူလောက်ခတာဝဲလောက်ခိုတေမနပလောလောက်ကွေခနေပယောစင်းနူလောအာအဂောကောထမနေဝဲခဲနဲ့လေတူကလလော်လီတပလက်ရဲ့နိတညာပါနေလော